ကျွန်တော်နဲ့ညီရသည်ဟဲ့ဒီနေရာလူရှိလားကျွန်တော်မော့ကြည့်လိုက်တယ်ကျွန်တော်တကားမှမတွေ့ဘူးတဲ့မိန်းကလေးတယောက်စပွဲရှိမှမတက်ရက်နေတယ်သူ့လက်ထဲမှာလင်ပန်းထဲမှာအစာအသောက်တွေအပြည့်နဲ့ကောင်မလေးစပင်ကအညိုရောင်လှိုင်းတွန်းရှိရှိတွေဝတ်ထားတဲ့ဒီရှက်ကလည်းအညိုရောင်ဒီရှက်မှာခရမ်းရောင်ငိမ့်ချင်းရေးတစိ့စတစ်ကာနဲ့ဟမ်မရှိဘူးကျွန်တော်ပြန်ဖြေလိုက်တယ်ကောင်မလေးရဲ့စပွဲပေါ်မှာလင်ပန်းကိုချတယ်ကျော်ဘိုးအိတ်ကိုကျမ်းပြမဖုတ်ခနဲ့ပစ်ချတယ်ကျွန်တော်နဲ့မျက်နှာချင်းဆိုင်ထိုင်ကုန်မှာဝင်ထိုင်နေသူ့ပကံတွေကဒိန်ခဲတုတ်ကိုတခွန်းတစွန်းနှိုက်စားတယ်စားလို့မကောင်းလိုက်တာဒိန်ခဲတုတ်ကိုကြိတ်မိတ်မြို့ချရင်သူကညီးတယ်ငါလည်းနေ့လိုပဲပေါင်မုတ်ယူလာခဲ့ရမှာဟာနာနာမေကဆမ်းမားတယ်နေ့နာမေကဘာလုပ်လဲ August ဟုတ်လားနာမေကမိုက်တယ်နော်သူကပြန်ဖြေတယ်ဟဲ့ဆက်မလင်ပန်းကင်ထားတဲ့နောက်ထပ်ကောင်မလေးတယောက်စပွဲနားအောင်ရောက်လာပြန်လဲနင်ဘာလို့ဒီမှာထိုင်နေရလဲငါတို့စပွဲပြန်လာလေတဲ့အာနင်တို့စပွဲကကြက်တယ်လူများတယ်ဆက်မကပြန်ဖြေတယ်နင်လည်းဒီမှာလာထိုင်လေနေရအများကြီးဟုတ်ဟိုကောင်မလေးတွေ့ကနေဖြစ်သွားတယ်ဆော့ဆော့ကကျွန်တော်ကိုလှမ်းကြည့်အတင်းတုံနေကြတဲ့ကောင်မလေးတွေကတယောက်ဖြစ်လိမ့်မယ်ဆက်မလည်းအဲ့ဒီစပွဲကပဲပြောင်းလာတာဖြစ်မယ်ရရင်နေပါစီတော့ကောင်မလေးကပြောပြီးထွက်သွားတယ်ဆံမကကျွန်တော်ပဲပြန်လှည့်လာပြီးပခုံးတွန့်ပြတယ်ပြုံးတယ်ဒိန်ခဲတုတ်ကိုတစွန်းထက်စားတယ်ဟဲ့ဒါနဲ့နင့်နာမည်နဲ့ငါ့နာမည်ကလိုက်တယ်နော်သူကပြောတယ်သူဘာပြောတာလဲကျွန်တော်ချက်ချင်းသဘောမပေါက်ဘူးဟာနေရလေဆံမဆိုနူရသည်လေနေရ August ဆိုတော့ August လားလေဆမ်မာကမျက်လုံးကိုတမင်ပြူပြရင်ရှင်းပြတယ်ကျွန်တော်နားလဲပြီလားဆိုတဲ့အမှုရာပေါ့အော်ဟုတ်ကားပဲကျွန်တော်ပြန်ဖြေလိုက်တယ်ဒီစပွဲကိုလေຫນွေရာဒီတီးတဲ့စပွဲဆိုပြီးနာမည်ပြောင်းလိုက်မကောင်းလားຫນွေတို့မဟုတ်ဆမ်မာကဆက်ပြောတယ်ຫນွေရာဒီနဲ့ပတ်သက်တဲ့နာမည်ပါတဲ့ကလေးတွေပဲဒီစပွဲမှာထိုင်လို့ရမယ်ဟာဘသူတွေရှိသေးတယ်လဲဂျွန်တို့ဂျူလိုင်တို့နာမည်နဲ့ចောင်းသားចောင်းသူတွေရှိလားမာယာဆိုတဲ့ကောင်မလေးတော့ရှိတယ်မာယာဆိုတော့မေလာအနွေတော့မဟုတ်ဘူးຫນွေဦးဆိုရင်ပုံမှန်ပဲထားပါတော့သူဒီမှာထိုင်ချင်နေဆိုရင်တော့သူ့အတွက်ချင်းချက်ထားပြီးလို့ရပါတယ်ဆမ်မာကမျက်မှောင်ကြီးကျုပ်ပြီးတခြားစဉ်းစားထားတဲ့ပုံစံနဲ့ဆက်ပြောတယ်ဂျူလီယန်ဆိုတဲ့နာမည်တော့ရှိရဲ့လေဂျူလီယန်ဆိုတာဂျူလီယာနဲ့ခက်ဆင်ဆင်ရယ်ဂျူလိုင်ဆိုပါတော့ဂျူလီယက်နာမည်ကြားလိုက်ရတော့ကျွန်တော်ဘာမှမပြောပဲပစံပိတ်ထားလိုက်တယ်ပြီးမှငါအင်္ဂလိပ်စာအတန်းထဲမှာတော့ read ဆိုတဲ့ကောင်လေးရှိတယ်ကျွန်တော်ကပြောလိုက်တယ် read နဲ့ဘာဆိုင်လို့လဲမသိဘူးလေကျွန်တော်ပခုံးတွန်းလိုက်တယ် read ဆိုတာမျက်ပင်ရှည်တွေကိုပြောတာမဟုတ်လားနွေရာသီနဲ့လိုက်တယ်လေဟုတ်တာပဲ okay လေဆမ်မာကခေါင်းထဲငြိမ့်ငြိမ့်လုပ်ရင်သူ့အိတ်ထဲကနေမှတ်စုစာအုပ်တအုပ်ကိုဆွဲထုတ်တယ်နီယိုမစ်ပီတိုစာလေးဒီမှာထိုင်လို့ရတာပဲနော်ပီတိုစာဆိုတော့ပီတိုဆိုတာကပန်းပွင့်ဖက်လေးတွေပေါ့ဒါလည်းຫນွေရည်နဲ့ဆိုင်တာပဲဟာမစ်ပီတိုစာငါအတန်းပိုက်ဆရာမလေးကျွန်တော်ပြောလိုက်တယ်ဟုတ်လားမစ်ပီတိုစာငါတို့ကိုကြားတော့သင်ချတင်တာလေးအရန်စီကန်းကြီးတာပဲဆမ်မာကမျက်နှာကိုတမင်ရှုံ့မဲ့ပြီးပြောတယ်ဆမ်မာရဲ့မဆုစာအုပ်ထဲမှာຫນွေရည်နဲ့ပတ်သက်တဲ့နာမည်တွေတစ်ခုပြီးတစ်ခုပြည့်လာတယ်နေလဲစားစားပြီးသွားတဲ့အချိန်ကျတော့နာမည်ကြီးတော်တော်လေးစုံလင်နေပြီ။ຫນွေရာဒီနဲ့ဓာတ်ရိုက်ကြီးပတ်သက်တဲ့နာမည်ကအကြီးလောက်မပါပါဘူး။အတင်းညှိယူပြီးထည့်ထားတဲ့နာမည်တွေလည်းပါတယ်လေ။ဥပမာ Jack Well ရဲ့နာမည်ဆိုရင်ຫນွေနဲ့ဘာမှမဆိုင်ဘူး။ဒါပေမဲ့ Jack Well ဒီຫນွေရာဒီတွင်ပင်လယ်ကမ်းခြေသို့သွားသည်။ဆိုတဲ့စာကြောင်းနဲ့ခြားရေးလိုက်ရင်ຫນွေရာဒီနဲ့ဆိုင်တဲ့နာမည်ဖြစ်သွားရော။အဲ့ဒါကိုဆမ်မောက်ပြောကြည့်တော့သူကလည်းသဘောတူတယ်ရတယ်တဲ့။ຫນွေຍາດີ ને မဆိုင်တဲ့သူတွေတဲ့ကတရားယောက်ကဒီမှာထိုင်ချင်တယ်လို့ပြောလာခဲ့ရင်ဆမ်မာကအတီပြောနေတဲ့လေတန်နဲ့ပြောတယ်ငါတို့သူ့ကိုပေးထိုင်ရမယ်နော်သဘောတူရယ်နော်ရရလေကျွန်တော်ကောင်းငြိမ့်လိုက်တယ်ဆောင်းရောက်ဒီနာမည်နဲ့လာထိုင်ချင်လဲထိုင်ပါစီဟာရရโอเคโอเคတဲ့ဆမ်မာကပြောရင်လက်မထောင်ပြရယ်ဆမ်မာဆိုတဲ့ကောင်မလေးကနာမည်နဲ့တိတ်လိုက်ကြတော့အမှန်ပဲအသားကနေထိထားတော့ခက်ညူညူပြီးတော့သူ့မျက်လုံးတွေကຫນွေဦးရဲ့တိရွတ်တွေလို့စိမ့်စုံနေတယ်
တင့်မှတစ်စင်အမေကျွန်တော်အမြဲမေးတဲ့မေးခွန်းတစ်ခုရှိတယ်ခံစားချက်တစ်ခုခုနဲ့ပတ်သက်လာပြီးဆိုတာနဲ့အမေမေးတတ်တာကတစ်ကနေ10ထိတိုင်းကြည့်မယ်ဆိုရင်ဘယ်လောက်ထိခံစားရသလဲဆိုတဲ့မေးခွန်းဒီအစင်လာဘယ်ကနေစခဲ့ရလဲဆိုတော့ကျွန်တော်မေးရိုးခွဲစိတ်ပြီးတဲ့အချိန်လောက်ကစတာပဲကျွန်တော်တင်မာကနေအယိုးအဆကိုဖြတ်ထုတ်ယူတယ်အဲ့ဒီအယိုးကိုမေးတဲ့ကိုထည့်တယ်မျက်နာပုံအရန်ပြတ်မနေအောင်ပြင်ပေးတာဆိုပါတော့အဲ့လိုခွဲစိတ်ပြီးတော့ကျွန်တော်လည်းတကူလုံးနေရအစုံမှနားနေတာပေါ့ပတ်တီစီထားတဲ့နေရာတွေကိုအမေကလက်ညှိုးထိုးပြတယ်ဘယ်အထိနာတယ်လဲလို့အမေကမေးရင်ကျွန်တော်လက်ထောင်ပြရတယ်တက်တချောင်းဆိုရင်နည်းနည်းပဲနာတယ်။ဆယ်ချောင်းဆိုရင်အရန်နာနေတယ်ဆိုတဲ့သဘော။ဆရာဝန်လာကြည့်တဲ့အခါအမေကပြန်ရှင်းပြတယ်။သူဒီနေရာမှာတော့ဘလောက်ထိနာနေပါတယ်ပေါ့။ကျွန်တော်စိတ်ခံစားချက်ကိုဖတ်တဲ့နေရာမှာအမေလောက်ဘယ်သူမှမကြွန့်ကျင်နိုင်ဘူး။ထားပါတော့အဲ့ဒီခွဲစိတ်တာပြီးသွားတဲ့အချိန်ကစပြီးအမေနဲ့ကျွန်တော်ကြားမှာတစ်ကနေ10ထိဘလောက်ခံစားရသလဲဆိုတဲ့အမေအဖြစ်ကအကျင့်ဖြစ်သွားတယ်။ဥပမာကျွန်တော်လေချောင်းနာတယ်အမေကမေးမယ်။အော်ကီဘလောက်တောင်နာနေသလဲ။တက်ကနေ10ပြောကြည့်။ကျွန်တော်ပြန်ဖြေမယ်။3လောက်ပဲအမေ။အဲ့ဒီလို။ကျောင်းဆင်းတော့အမေကကျွန်တော်ကိုလာကြိုးတယ်။တခြားမိဘတွေကလေးထင်းတွေလိုပဲကျောင်းဝမှာစောင့်နေရပါ။ကျွန်တော်တို့ရတယ်အမေကပြေးဖက်တယ်။ပထမဆုံးမေးတဲ့မိကော။ကဲဘလို့လဲအော်ကီ။တက်ကနေ10ဆိုရင်။ငါ။ကျွန်တော်ပခုံးတွန့်ရင်ဖြေလိုက်တဲ့အမေမျက်နှာအက်အားတကြီးဖြစ်သွားတယ်။ဟဲ။အမေကပြောတယ်အမေထင်ထားတာတည်းအများကြီးပိုအဆင်ပြေသွားတာပေါ့ဟုတ်လားဟုတ်ကျွန်တော်ဗီရာကိုတတ်ကြုံမှလားဟင်အင်းမီရန်ဒာအမေကတခါတည်းကြိုလာပေးလိုက်မယ်အမေကြောပွင့်ထည့်ပေးရမလားအော်ကီကျွန်တော်တို့လမ်းလျှောက်လာတော့ကျွန်တော်ဘက်ကမတိမတာလမ်းကြည့်နေတဲ့ចောင်းသားတွေကိုသတိထားမိတယ်တယောက်နဲ့တယောက်အချက်ပြကျွန်တော်ဘက်ကမင်းငော့နေကြတာရတယ်မေအော်ကီအိတ်ကြီးကရန်လေးနေမှာပဲအမေကိုပေးလိအမေကပြောရင်းနဲ့ကြောပွင့်အိတ်ကိုလမ်းယူတယ်အာအမေကလည်းရတယ်ဆိုကျွန်တော်ပြန်ပြောရင်အိတ်ကိုပြန်လှူတယ်အမေရှိကနေခက်တွက်တွက်ရှာပြီးကျောင်းရှိမှာပြုံနေတဲ့လူအုပ်ကိုတိုးခွဲထွက်လိုက်တယ်ဟေးအော်ဂတ်မင်းနဲ့ပြန်တွေ့မယ်နော်ကျွန်တော်ကိုလှမ်းအောင်နှုတ်ဆက်တဲ့အတန်ဆမ်မသူကကျွန်တော်နဲ့ဆန့်ကျင်ဘက်ကိုဥတီပြီးလမ်းလျှောက်နေတယ်အင်းမင်းနဲ့ပြန်တွေ့မယ်လေကျွန်တော်ပြန်လက်ပြနှုတ်ဆက်လိုက်တယ်လမ်းကိုကူးပြီးလူအုပ်နဲ့ဝေးသွားတော့မှအမေကမေးတယ်အဲ့ဒီကောင်မလေးကဘာတူလဲအော်ဂီဆမ်မတအတက်နေရလားကျွန်တော်တက်ရတဲ့အတန်းနေရအများကြီးို့အင်းလေအဲ့ဒီထဲကအတန်းတစ်ခုမှာဆမ်မကအတူတူတက်တာလားလို့မေးတာအဲ့ဒါတော့ကျွန်တော်မသိဘူးမေကျွန်တော်ဘာထပ်ပြောအောင်မလဲအမေစောင့်နေတယ်ဒါပေမဲ့ကျွန်တော်ဘာစကားမှမပြောချင်ဘူးအဆင်ပြေရဲ့လားအော်ကီအမေကမေးတယ်အမေမှာထပ်မေးချင်တဲ့မေးခွန်းတွေအများကြီးရှိအောင်ပါပဲအားလုံးသဘောကောင်းကြတယ်မဟုတ်လားဆရာရင်းနဲ့ရောအဆင်ပြေလားသဘောကျရဲ့လားဟုတ်အရင်တပတ်ကကျောင်းကိုလိုက်ပြတဲ့ကလေးတွေရောသူတို့ကရောသဘောကောင်းလားဟုတ်ကောင်းပါတယ်ဂျက်ကကျွန်တော်နဲ့အတူတူထိုင်ပေးတယ်စကားပြောပေးတယ်ကောင်းလိုက်တာဂျူလီယန်ဆိုတဲ့ကောင်လေးကြတော့ Star Wars စကားနဲ့ကျွန်တော်ကိုမထီတထီလှောင်လိုက်တဲ့ဂျူလီယန်စကားကိုကျွန်တော်သတိရမိသွားတယ်ဒါပေမဲ့အဲ့ဒီအဖြစ်ပြက်ကဟိုးအရင်တုန်းကဖြစ်ခဲ့တယ်လို့ပဲအာယုံထဲမှာတော့မရှိတော့ဘူးသူလည်းအဆင်ပြေပါတယ်ကျွန်တော်ညာလိုက်တယ်ဟုတ်စပိရွှေရောင်နဲ့ကောင်မလေးရောသူ့နာမည်ပါတယ်ရှာလော့တ်အားလုံးအဆင်ပြေပါတယ်လို့ပြောပြပြီပဲဟာအေးပါအေးပါအမေကိုစိတ်ဆိုးခြင်းတလို့လို့ဖြစ်နေတဲ့ကိုကိုကိုလည်းနားမလည်နိုင်ဘူးအိမ်ဘက်ကိုကြွေဝင်နဲ့လမ်းလေးနားကိုရောက်တဲ့အချိန်အမေကဘာမှထပ်မပြောထပ်မမေးဘူးလမ်းထဲရောက်တော့မှဒါနဲ့ဆမ်းမဆိုတဲ့ကောင်မလေးနဲ့သားနဲ့ဘလို့တွေ့မိသွားတာလဲအတန်းလည်းမတူဘူးဆိုနေ့လယ်စာတူတူစားရင်တွေ့တာလမ်းမပေါ်ကကြောက်ခဲတစ်လုံးကိုဘောလုံးလို့သဘောထားပြီးကျွန်တော်ဟိုဟိုဒီဒီလျှောက်ကန်ကစားနေတယ်။ဆမ်မကတော့အတော်သဘောကောင်းမဲ့ပုံပဲနော်။သူကသဘောကောင်းတယ်။ချစ်စရာလေးနော်ရုပ်လေးက။ဟုတ်တယ်ရုပ်လည်းချောတယ်။သူနဲ့ကျွန်တော်ပေါင်းလိုက်ရင်ရွှေမင်းသမီးနဲ့တတဝါကြီးပုံမြင်နေရလို့ဖြစ်နေမှာပဲ။အမေမျက်နှာဘလို့ဖြစ်သွားသလဲကျွန်တော်လှည့်မကြည့်တော့ပဲခဲလုံးကိုအားရပါးရစောင့်ကန်တယ်။လမ်းမှာပဲလိမ့်ထွက်သွားတဲ့ကြောက်ခဲနောက်ကိုပြေးလိုက်သွားလိုက်တယ်ပက်ဒရွန်အဲ့ဒီညမှာပဲခေါင်းနောက်မှာစီးထားတဲ့ပက်ဒရွန်
จิสัมมีเตเตเลโกจนอกัดจีเนี่ยဖြတ်ထုတ်ပြလိုက်တယ်အဲ့ဒီจิสัมมีမရှိတော့တာကိုပထမဆုံးသတိထားမိတာကအဖေမရှိတော့ဘူးလားအဖေကမေးတယ်အဖေကတော့အဲ့ဒီจิสัมมีကိုအရင်ကတည်းကသဘောမကျတာကောင်းတယ်ဖီရာကတော့ကျွန်တော်အဲ့ဒီလိုညှက်ထုတ်လိုက်တယ်ဆိုတာကိုလုံးဝမယုံနိုင်ဘူးဖြစ်နေတယ်ဟဲ့ဘယ်လိုလုပ်လိုက်တာလဲနေအဲ့ဒီလောက်သဖြင့်ရှေ့ဖို့နှင်းနေချီပြီးအရှိထားထားတာကိုဖီရာပုံစံက
ไม่เอาเดียวก็อาทิตย์เนี่ยใครน่าล่ะมาเข้าบ้านนี่ที่เราเล่าได้คริสตูพาวที่บีนะไม่ตีบ้านอุติยังตัวนี้จะนอนในเล็กๆจะมาเข้าด้วยเฮ้มาเข้าด้วยพาลูกมีอะไรมาบ้านเนี่ยไปด่าเลยน้าอุมาเลยน้าฟีรากามาเจมาเชนยี่ยี่แค่ไหนอันนี้ชัดตัวเลยแต่เขาจงกันในสังไปด้วย เดี๋ยวสิโอเพ่ไปเล่นนี่ดอกมาพี่อาจจะน้องไอ้แค่เนี่ยเวลาเลยเดี๋ยวสิโอเบี้ยวอัตตาเพ่เลยจะน้องเบี้ยวมาเวียนไปเล่นไอ้เด็กอากิดอากิเอ๋ไปรู้เลยที่นี่จะมาดูเขาเสียงพี่แกแล้วอากิดอากิอากิดอากิสูเรนเนี่ยเมก้าโหเจ้าน้องอัตเคเรก้าจงก้าตะการเรก้าคุยเลียนเนี่ยเมจะน้องลีนี่ตาลาดงาพี่กาอะไรก้าจงก้าก็จะน้องพูดไม่ได้เลยเสียงมันเนี่ยยาวได้อะไรก้าจงก้าทันจีเกล่าหรือตีย่าเด้ เอพี่อาจจะน้องอากิดอากิสบินน้าวิเคราะห์จะน้องอะไรเอพี่ก็ชิบเพจีสบิการจงการอะไรอย่างเปลี่ยนคอไอ้ลูกน้าวนี่จ้ะเฮ้ยเซมบีไปจะน้องเบียวไรเด้ไอ้ยองเรียดตาสกามาเบียวไปใจบินยังนี่ยาวเป็นแบบนี้ลูกพี่มาวะซาลิมยังไอ้เดินลายลูกละจะน้องกางยังไรเด้จะแก่เซมบีราติจัดละอากิจะน้องกางเทียนยังเบียนเนี่ยเอพี่อาจจะน้องกูพาเปียมาเบียว ขณะจารมาจะนอนสกับเพียงสั่งไรเดอเสียงพี่ราชจะจังปูบาตีเดเขาอินเลยพี่ราไปอากิพี่กาลีแทนจู่ๆเนี่ยเพียงเพียงจะนอนในผู้กอดตาแน่เนี่ยมีโอจังปูบูไม่มีส่งเพียงเช่นแม่เนี่ยพี่ว่ามาปะจำไม่จะนอนมาเด็ดเช่นนอนยินเสียงเสียงลมหัวลาเพจ้าปอพี่รู้ตัวจู่ๆอะไรใจไม่ปะจำไม่ไม่บาลูจังเสียงมาตัวจะนอนอะไรสุริจังพี่จะพอมาเลยมูดีดีเลย บ้านลูกสุริจะเอาเงินของพี่รุติมายามาปออากิบกาเลบาริสิงห์เนี่ยเจ๊แค่สาเรสุรากูพี่รุกูพงเกวมาท้าบาบุสุริกะที่จะไปบุลูเร่เส้นพี่ละเฮ้ยอากิมีของพี่จะคุยกับเมย์จันเนี่ยเมย์รู้สึกสูนี่ละเอ็งอยากเรียกเมย์เนี่ยแค่เดินเดินเส้นเนี่ยพี่จะรีทามีเดต้าอุจังบุเรสิกัวเมย์พี่จีเวรมหอบุนอ่ะพี่เล่ลูดูลูบาเบลีมหอบ่าวเมย์จังมา อเมย์ยินเส้นสายเลยจะน้องสกาวโซมาอเมย์แค่เดาลาเข้าเดแต่กายวิโกตาห้าเทวขังผิวจีเลยก็นายลูลาบิโอราบะอเมย์อาบิโอเลยอเมย์ปงสังอาชูดูเซนเดนเลยฮัลโหลอเมจีพี่กาจะน้องเลโก้สวยอยู่บีอเมย์เบโก้เล่จะจับยานุสเดปงสังลูกใครเนี่ยตาจะสามีอุปยพิลายเดสุอเมย์อาเมย์ยินแค่เนโก้เวลาเลย เดี๋ยวสิเบิกาเกรงสมาเว้นใจเนี่ยถ้ามาเยี่ยมที่บ้านจะน้องเมียนพี่ไล่เด้ยี่จีเดลูเล่เมียนไม่ยอมมีบ้านที่นี่เราเมียนออกกี่โอชาติไล่บ้านละพี่อาพี่ยังเนี่ยไม่ใจเย็ดเด้พี่เล่เล่าเล่าเสียงลีดีชิดเด้ก็นายน้องออกกี่ดอกกี้ก็นายบ้านชิเปย์อีสวีเอเจนลูเปียนน้าพูดจะน้องเสียงมาบ้าวอีอามิสูงาตาจะพี่อาเมียกงอยู่บิดา พี่อาพี่เอาบีร่าเนี่ยแค่ไหนก็ชัวร์ตัวเลยพี่เนี่ยเมียก็จะเล่นสิจะน้องชอบเต้นนี่จ้าบ้าดีเลยชอบเต้นมาไอ้พี่เอาเรื่องสุราเกลี้ยงแล้วเนี่ยแม่จะน้องตีบ้าเลยจ้าพี่แม่จะน้องพี่เนี่ยเมียอะไรรู้ไหมพี่พี่เราต้องจีไรเปล่าแค่ว่าก็ยังเนี่ยเนี่ยพี่ก็เมียก็เล่นพี่เอาเลยพี่รับไปพี่เลยแล้วมันพี่เปล่าเมียก็ไปเข้าใจยังเปลี่ยนพี่เลย ตุกเบียวร่าเราพามาไม่ใช่ผู้ลุกเบียวร่าไปเลยแต่เมื่อตุเล่ที่นี่มาเจ้าเตะซาใจยาเราสูรไม่จีไรเปล่าอืมอืมพี่กาเปลี่ยนเพียงจะน้องไปก็เล่นยูทูปยังยังไม่ทราบเปลี่ยนเลยก็เลยรู้สูรก็เลยเปลี่ยนหน้าบ้านส่งเนี่ยบอกเลยเขาจะมุลาอากิเขาป่าจะนี่จะมีมิวสิเอาไม่ยาเปลี่ยนแม่ไหมพี่อาแต่ยาวไรเด็กแกไม่ยอมตายเอาก็ได้เนาะ เพื่อจะหาไปตัวร้านเนี่ยมีการสาวสิงานีสาวเจ้ากุหลาบอยู่เลยจะน้องกูอะไรสาวแพ้ยานี่ละกูในส่วนนั้นไปตรงไปเล่าชีอ๋อบ่จะน้องสิเดนเนลี่รถจะตายยาตัวเลย
အမေကကျွန်တော်နဲ့စကားတွေအများကြီးပြောနေမှကျွန်တော်ကြောက်နေတာဒီနေ့အကြောင်းကိုတစ်ခါတစ်ခါပြန်မပြောချင်တော့ဘူးလေဒါပေမဲ့အမေကစကားပြောမယ့်ပုံစံမပေါ်ဘဲစာအုပ်ပဲဖတ်ပြမယ်ဆိုတော့တော့ပါသေးတယ်အမေကစာအုပ်ကိုတစ်ဖက်ဖက်လှမ်းနေအရင်နေ့ကနောက်ဆုံးဖတ်ပြထားတဲ့နေရာကိုပြန်ရှာတယ်စာအုပ်က The Hobbit ဆိုတဲ့စာအုပ်ပါရက်လိုက်ရက်လိုက်စမ်းအမေကစာအုပ်ကိုစပြီးဖတ်ပြတယ်ရက်လိုက်စမ်းလို့တော်ရင်ကပြောတယ်ဒါပေမဲ့အရင်နောက်ကျသွားခဲ့ပြီစိတ်မထိန်နိုင်ပဲပြစ်လိုက်ကြတာသူတို့မြားအိမ်တွေကမြားတွေကုန်တလောက်ဖြစ်သွားပြီသူတို့လက်ထဲမှာကင်ထားကြတဲ့လေးတွေအလဟသက်ဖြစ်ကုန်ကြပြီသူတို့အောက်စုတစုလုံးအဲ့ဒီညမှာစိတ်တွေလေးလံနေကြတယ်ဒီလေးလံမှုဟာတညနဲ့တညရဲနဲ့မပြီးနောက်နေ့တွေမှာလည်းဆက်ပြီးတွဲခိုဆွဲချနေတုံးပဲမှော်ဝင်စမ်းချောင်းကတော့သူတို့တွေဖြတ်ကျော်ခဲ့ပြီးကြပြီပါပြီဒါပေမဲ့နောက်ထပ်ဆက်လျှောက်ရမယ့်လမ်းကမမြင်မကန်ခက်ခဲကြမ်းတမ်းနေတုံးပဲတောအုပ်ကလည်းမပြောင်းမလဲအုံဆိုင်နေစေဘာကြောင့်လဲတော့မသိဘူးကျွန်တော်ရုတ်တရက်ကြီးငိုကျင်လာတယ်။အမေကစာအုပ်ကိုဘေးမှာချတယ်ကျွန်တော်ကိုတိုင်းဖက်တယ်။ကျွန်တော်ငိုချလိုက်တဲ့အတွက်အမေအံ့ဩသွားပုံမပေါ်ဘူး။ဘာမှမဖြစ်ဘူး။အမေကကျွန်တော်နားထဲကိုကပ်ပြီးတိုးတိုးလေးပြောတယ်။ဘာမှမဖြစ်ဘူးအော်ဂီ။ကျွန်တော်တောင်းပန်ပါတယ်။ရှိုက်တန်တစ်ခုနဲ့တစ်ခုကြားမှာလှုပ်ပြီးကျွန်တော်ပြောလိုက်တယ်။အိုးဘာမှတောင်းပန်စရာမလိုဘူး။အမေကကျွန်တော်ကိုမျက်ရည်တွေကိုလက်ဖမိုးနဲ့တုပ်ပေးရင်းပြောတယ်။တောင်းပန်စရာအကြောင်းမှမရှိရသားရဲ့ဘာကျွန်တော်ဘာလို့ဒီလိုရုပ်ဆိုးဆိုးကြီးဖြစ်နေရတာလဲအမေကျွန်တော်လေးတန်းတက်တက်နဲ့မေးလိုက်တယ်တားလေအော်ဂီတားကရုပ်မဆိုးကျွန်တော်မျက်နှာကျွန်တော်သိတယ်အမေကကျွန်တော်မျက်နှာတဝိုက်ကိုနေရအနှံ့နန်းနေအောက်ကိုတွဲကျနေတဲ့ကျွန်တော်မျက်ခွန်တွေကိုနန်းနေရှုံဝင်ရွတ်တွနေတဲ့ကျွန်တော်ပါးနှစ်ဖက်ကိုနန်းနေလိပ်ပတ်ဆက်လိုကြုံဝင်နေတဲ့ကျွန်တော်နှာခမ်းတွေကိုနန်းနေကျွန်တော်စိတ်ထဲမကြအောင်အမေကစကားတွေအများကြီးပြောပြီးအားပေးတယ်။ဒါပေမဲ့ကျွန်တော်မျက်နှာကိုစကလုံးနေနဲ့ပြောင်းလဲပြစ်လို့မှမရတာ။ကျွန်တော်နေ့စက်တင်ဘာတစ်လလုံးကျွန်တော်အတွက်မသက်သာဘူး။မနေ့အစော်ကြီးထားတဲ့အကျင့်မရှိတော့မနေ့တိုင်းအိပ်ရာထားရတာကိုကဒုက္ခတစ်မျိုးဖြစ်နေတယ်။အိမ်စာဆိုတဲ့အရာနဲ့လည်းအခုထိခက်စိမ့်စိမ့်ပဲ။ဒီလကောင်ရင်ညံဆန်းစာမေးပွဲဆိုတာလည်းဖြေရအောင်မယ်။အမေနဲ့အိမ်မှာစာသင်ကလေးကိုကညံဆန်းမေးခွန်းဆိုတာတွေနဲ့ကျွန်တော်နဲ့တိတ်အဆင်ပြေတာမဟုတ်ဘူးရဲ့။ပြီးတော့အခုကြောင်းနေဆိုတော့အရင်လိုဆော့ကျင်တယ်လို့ဆော့လို့မရတော့ဘူး။နားကျင်တယ်လို့နားစားကျင်တဲ့အချိန်စားလို့လည်းမရတော့ဘူး။ကြောင်းကိစ္စဆိုတာရအမြဲအနားမှာရှိနေတယ်။ကြောင်းဆဆတက်တဲ့နေ့တွေကတော်တော်စိတ်ကုန်ဖို့ကောင်းတာပဲ။အတန်းသစ်တစ်ခုလည်းဝင်လိုက်ပြီဆိုတာနဲ့အဲ့ဒီအတန်းတွေကကြောင်းသားတွေအကုန်လုံးကျွန်တော်ကိုငေးမကြည့်မိအောင်ကြိုးစားကြပြန်တယ်။ကျွန်တော်သတိမချမိလားဘူးလို့ထင်ရတဲ့အချိန်တွေမှာသူတို့တွေကျွန်တော်ကိုခိုးကြည့်ကြပြန်တယ်။တယောက်နဲ့တယောက်အချက်ပြတထောင်နဲ့တွေ့ရင်ကျွန်တော်ဘက်ကိုမေးငေါ့ကြပြန်တယ်။ကျောင်းကော်ရီဒါမှာဆိုရင်လည်းကျွန်တော်နဲ့ထိတ်တိုက်မတိုးမိအောင်ရှောင်ကွင်းကွေ့ပတ်သွားကြတယ်။ကျွန်တော်မှာယောဂတစ်ခုခုရှိနေတယ်လို့ကျွန်တော်နဲ့ထိလိုက်ရင်ကျွန်တော်ဆရာရုပ်ဆိုးတဲ့ယောဂဆိုပြီးသူတို့ကိုကူးသွားတော့မှာလို့ကျွန်တော်အခုမှစတွေ့ဘူးတဲ့ကျောင်းသားကျောင်းသူဆိုတာလည်းတရားမဟုတ်တရားတော့ရှိနေသေးတာပဲကျွန်တော်မြင်လိုက်တာနဲ့ရေငုတ်ခန်းကြီးအတက်အောက်နဲ့အတက်မျိုးဟာဆိုပြီးစွန့်အသွားကြတယ်ဆာဆာချင်းရဲ့တက်ပတ်တွေမှာတော့တရက်ကို၄-၅ခေါက်လောက်အဲ့ဒီလိုမျိုးကြုံရတယ်ကော်ရီဒါမှာကြုံရတယ်စာကြီးတိုင်းမှာကြုံရတယ်လောက်ကဘုံနေထားတဲ့အရှိမှာလည်းကြုံရတယ်တရက်မဟုတ်တရက်မှာတော့ဒီကျောင်းမှာရှိတဲ့ကျောင်းသား900စလုံးကျွန်တော်တို့တွေ့ဘူးသွားမှာပါတဆင့်စကားတဆင့်နာနဲ့ကျွန်တော်အကြောင်းသူတို့သိသွားကြမှာပဲလေကျွန်တော်ဖျက်လျှောက်သွားတာနဲ့တငယ်ချင်းကိုအချက်ပြဗဇက်ကိုလက်နဲ့အုပ်ပြီးတွတ်တွတ်တွတ်ပြောနေကြတာတွေကိုတွေ့နေရတာပဲဘာတွေများပြောကြပါလဲသိတော့သိချင်းမိတယ်မသိချင်းနဲ့ဘာမှမသိတာအကောင်းဆုံးမှာပဲကျောင်းသူကျောင်းသားတွေကတမင်တသက်အချင်းရောက်ပြီးအဲ့လိုတွေလုပ်နေရလို့ကျွန်တော်မဆိုလို့ဘူးနော်ကျွန်တော်မျက်နှာကိုလက်ညှိုးထိုးပြီးလှောင်ရည်တာမျိုးကဲ့ရဲ့တာမျိုးမရှိပါဘူးဒီကျောင်းကကျောင်းသားတွေကပုံမှန်ကလေးတွေလိုပဲနေကြတာပါသူတို့ကိုလည်းကျွန်တော်ပြောပြခြင်းနဲ့ဟုတ်ပါတယ်ငါမျက်နှာအရန်ကိုဆူဆူရွရွဖြစ်နေပါတယ်ကြည့်ချင်ရင်အဝကြည့်ကြပါငါအကိုက်မစားတတ်ပါဘူး Star Wars ရုပ်ရှင်ကားထဲမှာပါတဲ့ Wookiee ဆိုတဲ့အမွေးပွပွနဲ့လူဝင်ကြီးတွေလိုပေါ့ Wookiee တကောင်ကျောင်းရောက်လာရင်ကျွန်တော်လည်းငေးကြည့်မိမှာပဲလေ Jack နဲ့ Samma နဲ့ကျွန်တော်နဲ့အတူတူရှိနေမယ်ဆိုရင်လေ Hey Jack Hey Samma ဟိုမှာကြည့်စမ်းလူဝင်ကြီးကြောက်တတ်နေပါလားဆိုပြီးအတင်းပြောမိမှာပဲ
ကျွန်တော်ဘက်ကတမင်တက်တဲ့အချင်းပုတ်ပြီးအချင်းပြောတာမျိုးတော့မဟုတ်ဘူးပေါ့ဒီလိုပဲလူဝင်မို့လို့လူဝင်ကြီးဟာဆိုပြီးပြောတာပဲရှိရလေဒါကြောင့်အခုဖြစ်နေတဲ့အခြေအနေကိုကျွန်တော်နားလဲပါတယ်သူတို့ဘက်ကကျွန်တော်ကိုဘလို့မြင်နေကြမလဲကိုချင်းစာပေးလို့ရတယ်ကျွန်တော်ပင်မအခန်းကအကြောင်းသားတွေကျွန်တော်ကိုမှတ်မိသွားဖို့ရိုးသွားဖို့တပတ်လောက်ကြာတယ်ဒါနေ့တိုင်းတွေ့နေမြင်နေရတဲ့သူတွေနော်ကျွန်တော်နဲ့တန်းနဲ့ចောင်းသားတွေအတွက်ကတော့ကျွန်တော်မျက်နှာကိုကျင့်သားရသွားဖို့နှစ်ပတ်လောက်ကြာတယ်။သူတို့ကြတော့ចောင်းကန်တင်းမှာ၊ကစားကွင်းမှာ၊စာကြည့်တိုင်းမှာ၊ကွန်ပျူတာခန်းမှာတွေ့တဲ့ចောင်းသားတွေ။ကျန်တဲ့ចောင်းကចောင်းသားတွေအားလုံးကျင့်သားရသွားဖို့ကတော့တစ်လလောက်ကြာသွားတယ်။ဒါကအတန်းကြီးမှာတက်နေတဲ့ចောင်းသားတွေလည်းပါတယ်။သူတို့ကြတော့တော်တော်လေးလူကောင်ထွားနေကြပြီ။စပင်ပုံစံအထူးဆန်းနေတဲ့သူတွေ။နှကွင်းတက်ထားတဲ့သူတွေ။နှကောင်းမှာကွင်းဖောက်ထားတဲ့သူတွေ။မျက်နာမှာဝတ်ချံပရဘွားနဲ့တူလေဒါပေမဲ့ကျွန်တော်လိုမျက်နာနဲ့ကတော့ကျွန်တော်တယောက်တည်း Jack Well Jack နဲ့ကျွန်တော်နဲ့တော်တော်တွဲဖြစ်တယ်ပင်မအတန်းနဲ့မကဘူးအင်္ဂလိပ်စာတမိုင်းကွန်ပျူတာဂီတနဲ့သိပ်ပံတန်းတွေတက်တဲ့ခါကျရင်လည်း Jack နဲ့ကျွန်တော်အတူတူပဲအတန်းတိုင်းမှာလည်းသူနဲ့ကျွန်တော်နဲ့ဘေးချင်းကပ်ရပ်ထိုင်ဖြစ်တယ်။ဆရာဆရာမတွေကတမင်အဲ့ဒီလိုအတူတူကြအောင်စီစဉ်ပေးထားသလားတိုက်ဆိုင်တာပဲလားတော့ကျွန်တော်လည်းမသိ။အတန်းတစ်ခုကနေတစ်ခုကူးတဲ့အခါကျရင်လည်းနှစ်ယောက်အတူတူသွားကြတာပဲ။လမ်းမှာကလေးတွေကကျွန်တော်ရဲ့မျက်နှာကိုကွက်ကြီးကွက်ကြီးလှုပ်ကြတာကို Jack ကသတိထားမိပေမဲ့မသိချင်အောင်ဆောင်ပေးတယ်။ဟိုတလောကတော့သူတောင်ဟန်ဆောင်ပေးလို့မရတဲ့အထိဖြစ်သွားတာတစ်ခုရှိတယ်။ရှစ်တန်းចောင်းသားတယောက်ထင်တယ်။လူကောင်တော်တော်ထွားတဲ့ចောင်းသားပဲ။အဲ့ကြောင်သားလေကားဘောကနေခုံပေါက်ပြီးပြေးဆင်းလာတာလေကားအောက်ခြေရောက်တော့မှကျွန်တော်တို့နှစ်ယောက်နဲ့တက်တက်ကြီးတိုးတော့တာပဲအရှိန်မြန်လုံးတော့သူ့ကိုယ်လုံးကြီးနဲ့ကျွန်တော်ကိုဝင်တိုက်မိတယ်လဲကျသွားတဲ့ကျွန်တော်ကိုအဲ့ဒီကြောင်သားကကမန်းကတန်ပြေးချူတယ်ကျွန်တော်မျက်နှာကိုလည်းမြင်ရောဟာဆိုတဲ့အတိုင်းထွက်လာပြီးလန့်ဖြန့်သွားရောပြီးမှကျွန်တော်ပကုံအားပေးသလိုပုတ်ပေးပြီးလှည့်ထွက်သွားတယ်ဘာကြောင့်လဲတော့မသိအဲ့ဒီရှစ်တန်းကြောင်သားဖြစ်ပြက်သွားတဲ့ပုံကိုကြည့်ပြီးကျွန်တော်ရော Jack Well ရောအားရပါရရှိမိကြတယ်သူမျက်နှာဖြစ်ပြသွားတာမင်းမြင်လိုက်လားရေစရာကြီးနော် Jack Well ကအတန်းနဲ့ရောက်တော့ပြောတယ်အီလီအလန့်တကြားနဲ့ဟာဆိုပဲဟုတ်ပါလက်မီသေးတောင်ထွက်ကြသွားသလားမသိဘူးကျွန်တော်တို့နေရာမထိန်းနိုင်မဲထိုက်ရီမိရောတမိုင်းဆရာ Mr. Rose ကစိတ်တူပြီးကျွန်တော်တို့ကိုတတိပေးယူရတယ်ရှေခေဆူမာရီယန်တွေနေနာကြီးကိုဘယ်လိုတိဆောက်ခဲ့ကြသလဲဆိုတဲ့အကြောင်းဆရာကရှင်းပြနေတဲ့အချိန်မှာ Jack Well ကကျွန်တော်နားကပ်ပြီးခတ်တိုးတိုးမိတယ်မင်းအဲ့ဒီကောင်တွေကိုထထိုးခြင်းစိမ့်မဖြစ်ဘူးလားအဲ့လိုကြီးတော့ငါလည်းမပြောတတ်ဘူးကျွန်တော်ပကုံးတွင်ရင်ပြန်ဖြေလိုက်တယ်ငါဆိုရင်တော့တခခုပြန်လုံးမိမှသေးကြတယ်လက်တီနဲ့မထိုးရင်တော့ရေပြွတ်နဲ့ဖြစ်ဖြစ်ထိုးပစ်ချင်တာကွာမင်းမျက်နှာကိုမြင်ပြီးအဲ့လိုဖြစ်သွားတဲ့ចောင်းသားတိုင်းကိုရေပြွတ်နဲ့ထိုးပစ်လိုက်ကောင်းလားရေပြွတ်ထဲမှာဘာထည့်ထားရမလဲဘွက်ရည်နဲ့လားအဲ့ထက်ပြင်အောင်ခွေးသိမ်းနဲ့ထည့်ပြီးထိုးကွာဒါလည်းမဆိုးဟဲ့အောင်နေMr. Rose ကလှမ်းငေါက်တယ်။ဒီမှာသူများရဲ့အနောက်ဆက်ဖြစ်နေပြီမင်းတို့ပြောလို့မပြီးသေးဘူးလား။ကျွန်တော်တို့ကောင်ပြိုင်တူညိတ်ပြီးငြိမ်ကြသွားတယ်။စာအုပ်ကိုဖတ်ချင်အောင်ဆောင်းနေ။ Jack ကခက်တူတူထက်မိတယ်။ဒါနဲ့မင်းမျက်နှာကအမြင်အဲ့ဒီလိုဖြစ်နေတော့မှလား။ Plastic Surgery တွေပိုင်းမလုပ်တော့ဘူးလား။ခွဲစိတ်တာမျိုးပေါ့။မင်းကလည်းဒါခွဲစိတ်ထားပြီးသားမျက်နှာလေ။ကျွန်တော်ခက်ပြုံပြုံနဲ့ပြောရင်ကိုမျက်နှာကိုလက်ညှိုးထိုးပြလိုက်တယ်။ Jack ကမယုံနိုင်သလိုမျက်နှာဘေးနဲ့သူ့ပါဆက်သူ့လက်နဲ့အုပ်တယ်။ဒါဆိုရင်တော့အဲ့ဒီခွဲစိတ်ဆရာဝန်ကိုတရားဆွဲရတော့မယ်ဟဲ့ကောင်ကြီး။လည်းပြောပြီးတာနဲ့တခွိခွိရီတော့တာပဲ။ကျွန်တော်လည်းမနေနိုင်ပဲလိုက်ရီမိတယ်။နှစ်ယောက်သားအတော်မတက်ဟီလာတိုက်နေကြတာ။နောက်ဆုံးမှသမိုင်းဆရာကကျွန်တော်တို့နှစ်ယောက်ကိုနေရာပြောင်းခိုင်းရတဲ့အထိပဲ။ကျွန်တော်နဲ့ຫນွေရသည်